ကျေးဇူးတော်ရှင်ထေရမဟာပဏိတာမဟုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်နှစ်ရက်72မှ62ခုနှစ်၌ဟောကြားဆုံးမတော်မူတော်ဝိပန္နန္တပဒိုင်းကြီးထိုထက်ကြရန်တရားတော်ပညာဝိပန္နသစိတ်ဝိပန္နသဒိဋ္ဌိဝိပန္နသအကျဉ်းသုံးပါပညာဝိပန္နသဆိုတာကအမှားမှန်စိတ်ဝိပန္နသဆိုတာကအပြီးမှန်ဒိဋ္ဌိဝိပန္နသဆိုတာကအယူကိုမှန်အယူဟုတ်တယ်ဝိပန္နသကဘာရှိကျင်းကျုပ်ရည်ရည်ကျင်း၃ပါးကျင်းကျုပ်ရည်ရည်ကျင်း၃ပါးလို့မှတ်တယ်။ကျင်းကျုပ်ရည်ရည်ကျင်းကအိဋ္ဌာမာအိဋ္ဌာလို့မှတ်ထားတယ်ပညာဥပ္ပန္နာက။အိဋ္ဌာလို့သိထားတယ်စိတ်ဥပ္ပန္နာက။အိဋ္ဌာလို့ယူထားတယ်ဒိဋ္ဌိဥပ္ပန္နာက။အိဋ္ဌာမှာ၃ချက်။ဘုဒ္ဓဘယ်ဒုက္ခမှာသုံးချက်၊နတ္တမှာသုံးချက်၊အတုပမှာသုံးချက်၊အရံပန်ချက်ရ။အဲဒီစနစ်ချက်မတော်နှံနိုင်တဲ့ကာလပတ်လို့ဒါကကာလမှာချမ်းသာစွာမရဘူးဆိုတော့မှတ်ထား။အဲဒါကိုနိစ္စမြင်လို့ရှိရင်မနေ့ကမာနကျင်တယ်ပြော။အနိစ္စမြင်ပါခြင်းလို့မာနကျန်လို့ရှိရင်မာနပတ်ပင်ချက်ထုတ်ခဲ့တယ်မှတ်ထားဒီနေ့တော့ဘုရားဒုက္ခကိုဒုက္ခကျင်တဲ့ပညာဥပ္ပန္နသာဒုက္ခတရားကြီးကိုခန္ဓာကိုယ်ကြီးကဒုက္ခသစ္စာကြီးဒုက္ခသစ္စာကြီးကိုဒုက္ခလို့ကျမ်းပါလိုက်တာဟောချမ်းသာလိုက်တာအစရှိနေတဲ့ပြီးနေတကယ်ကိုကျမ်းသာတာပဲလို့ယူပလိုက်လို့ရှင်တဲ့တိတိဝပနာသတ်တယ်။အဲဒါဒုက္ခသုံးချက်ပြောရမယ်ခန္ဓာကိုယ်ကြီးရဲ့ပါတဲ့စားလေဒုက္ခသစ္စာအဲဒီဒုက္ခသစ္စာကြီးကိုလုံးကြည့်ပါရင်တော့ယူရင်ကျမ်းဒုက္ခလို့ခန္ဓာကိုယ်ကြီးကိုမှတ်ထားတယ်မှန်ပါတရားဥပမာသံဃာလို့သိနေကြလို့ရှိရင်လည်းအသိသံဃာအစ်စ်ပဲဒီလိုသုတ္တမရှိတော့ဘူးလို့ယူလို့ရှိရင်လည်းအယူပါမှတ်တယ်။သံဃာတော်ဖြင့်ဒီမှန်မှန်ဒီဒီမှန်ဒီယူပါဒီဒါကိုကျေနပ်ပြီးပါလိမ့်မယ်လို့မဲလို့ရှိရင်ဖြင့်တဏ္ဍာရေကျေတယ်ဟုတ်ကဲ့။တောင်းမိကြဖြင့်တဏ္ဍာကိုကျေတယ်။ဘယ်လိုကျေတယ်လဲလို့နေလဲချင်းဒုက္ခခံလို့ချင်းဒုက္ခလို့မှတ်ရင်တော့ပါရတယ်။ဒုက္ခလို့ပြီးရင်ဒုက္ခလို့ယူဆိုင်ဒါဖြင့်တဏ္ဍာသဖြင့်သာဝတ်တဏ္ဍာပါဒံသာသွားကျေတယ်တဲ့အတွက်တဏ္ဍာဥပါဒံကံသာတိသာမရဏဆိုတော့စိတ်တဏ္ဍာရဲ့ရိစ္ဆာဘုပ္ပတိကြီးဘယ်လံတော်ရိစ္ဆာဘုပ္ပတိစိတ်တဏ္ဍာရဲ့ရိစ္ဆာဘုပ္ပတိကြီးခြင်းပြုတယ်လို့ဒီဒီချက်နဲ့မှတ်ထားရမယ်။ဟောတို့အိမ်မတင်းညမှာလေလို့မှတ်နေကြလို့ခြင်းလေဒီမှာလေဒီကူကနေပြီးပြီးလာမှအယူကလည်းလာမှလာခဲ့လို့ရှိရင်ဖြင့်တဏှာပဲကြီးပြီးဆိုင်တယ်။ဒါဖြင့်ဝတ္တနာပတ်ပြီးသတ်တယ်ဆိုတာ။ဟုတ်ကြ။ဒါဖြင့်ဒုက္ခဒုက္ခလို့မှန်နေလို့ရှိရင်တဏှာပတ်ပြီးသတ်ပြီးဒုက္ခဒုက္ခလို့သိနေတယ်။ဒုက္ခကိုဒုက္ခလို့ယူဆနေသနာပါဒံသာပဲကျေးဇူးပြုမယ်လို့ဗန္ဓိကလူကြီးဖော်ရတယ်။ခဏလေးအိမ်မှာပြောင်းနေကြ။သံဃာများလည်းဆွေးနွေးနေကြည့်နေ
ယ်လို့ပြောတယ်သူတဏ္ဍာမပယ်သေးလို့ပြောတယ်ဘာကြောင့်ပြောဝိပဿနာကမပယ်ရင်တို့ပြောနိုင်ကြတယ်ဆိုတော့အောက်ဆုံးမှာသနာပတ်ရင်တာဒီသုံးချက်ကရည်ရည်ပြတယ်မမာတိပါယူပါကနေဒီကသနာဥပဒ်တံပတ်ဝတ်ရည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 ်ဘုရားမှာကိုနေရင်ဓာတ်ပဲသွားဘုရားမြတ်နဲ့ကိုယ်သာမိဒီနဲ့ခင်မင်းတဏ္ဍာရင်နဲ့ပဲပဲအာဒါကြောင့်ဘုရင်ရမကြီးချက်ပဲအကုန်ပွားဖို့ပဲဒီတိုင်းအကုန်ပွားမှာပဲလို့ပဲဘုရားကလည်းပြရတယ်အကုန်ပွားမှာပဲဒီတိုင်းဆိုလို့ရှိရင်အကုန်ပွားမှာပဲပြီးတော့ဒီပြိဿသမုပ္ပါဒ်ဒုညာလုတ်ကပြိဿသမုပ္ပါဒ်ဟုတ်တယ်ဘောမမကိုဒီမကိုယူမကြောင့်ဖြစ်တယ်လေပရိစ္ဆေရံဘာပြန်နေတော့အကုန်ပွားဖို့ဒါချုပ်စင်းမဟုတ်နိုင်တော့ဘူးခရရယ်ဘုရားရဲ့ဘုရားကိတာရှင်းနေတော့ချုပ်စင်းရောမဟုတ်ဘူးသဘောကျဒါဖြင့်အိမ်နေတာကအပယ်သွားတဲ့အလုပ်လုပ်နေတာလားလို့မေးပယ်သွားတဲ့အလုပ်လုပ်မသိလေဒါဖြင့်လည်းမသိဘူးလို့ပြောတဲ့အခါกายกานะหมดอัจฉยะวจีกานะหมดมโนกันเสร็จมโนกันเสร็จเพียงนี้တော့วินิจฉัยธรรมนี่ไหนเตวุปัฏฐานะลงมาชัดเป็นแบบนี้ชื่อชื่อเพียงเป็นของต้องสุติโวยานายะเป็นต้องตนายะน่ะชัดปุ๊บไอ้จานะไม่ปุ๊บอีกอ่ะရကြမှာကျမ်းမာရသေးကွာကျမ်းမာရရည်ရှိကွာကျမ်းမာကလေးကျမ်းသာဟိဒီကလေးရကြအမူကြီးတွေပြန်ဆောင်ရပါလိမ့်ကြအောင်ကွာဆိုတော့အိမ်မမတွေကမှဆံပြုတ်ကုန်ယူရည်ရည်ပြေလာဆံပြုတ်ကုန်ယူရည်ရည်ပြေဒီလိုနောက်လဲကျမ်းမာရအောင်ကွာဆံပါရအောင်ကွာဘဝဆံပါရည်မလားအင်းနာကြရနာဥပဒံကံဆိုမှလည်းကံကဆံပြင့်နေတယ်တော့သူ့ဒီကိုပို့ချင်နိဗ္ဗာန်တော့ပို့လာလို့ပြောတယ်နိဗ္ဗာန်ကိုပို့သွားဒီမှာဆုံးတဲ့အခြေကြီးကဘယ်လိုမှတ်မှာဆုံးတဲ့အခြေကြီးပြနေတာဖြစ်တယ်နိဗ္ဗာန်တော့မပေါ်ဘူးသူ့ဒီကိုသွားတယ်အဲ့ဒါသူဒီပါရုံနဲ့တော့ကာမသောအခေါ်သနာဝါကိုယ်ကကာမသောဖြင့်ကာမကိုမဲ့ပြီးပြုတ်တယ်ကာမသောကနိဗ္ဗာန်ကျူးပြည့်တယ်လို့ဆုံးဆံရှိဘူးဒါရင်ကာမသောကဘယ်ကျူးပြည့်လဲကာမကိုမဲ့ပြုတ်ပြင်မကောင်းနိုင်ပါဘူးကျေမလားကာမသောကိုသာသောကနိဗ္ဗာန်ပေါ်တယ်လို့ရှိဘူးအတော့ချုပ်မှာပို့မှာကိုအဲဒါဖြင့်ဒီမှာသုံးချက်ကြောင့်ဖြစ်တဲ့ကာမတော့ရောပါသဘာဝသရစင်ရင်သနာတနာသူပါရံပါရံသူကသမဘောတိစ္ဆာသုတိသာတိအပေဒာတိဒီဒါလေးမဟုတ်ဘူးကျေးဇူးအဲဒါကြောင့်နိဗ္ဗာန်လိုကြံလို့ရှင်းလို့ဖြင့်ဝိပဿနာသာရီတော့မပယ်မဖြစ်ဘူးဝိပဿနာသာတော့မပယ်မဖြစ်ဘူးဆိုတာကိုလေလေသာသာမှတ်ပါဝိပဿနာသာပယ်နိုင်မှရမယ်ဝိပဿနာသာပယ်ဖို့ရတယ်ခင်ဗျားတို့သိတဲ့အတိုင်းနဲ့သူကပဋိညာစိတ်ကြီးပြည့်နေတော့ဝိပဿနာသာကြောင့်ဒုက္ခခြင်းတဲ့ဝိပဿနာသာကြောင့်တဏှာလားသံသမတုခတိဒုက္ခတွေယူတာလို့ကနာတာဒါကြောင့်ငံဝိပပရိစ္ဆေကျန်တာအမှန်ဆုံးရဝိုင်းတယ်ကွာဒီမှာသုံးချက်ကလည်းဘုရင်ကျင့်ကြပါမယ်ခမရုနတ်ဖြစ်တယ်အမှန်ဆုံးချက်ပုတ်တယ်ကဝိုင်းကြီးကနတ်ဖြစ်တယ်
ဝိုင်းတာ။ဒါနဲ့အဲ့ဒီဘုရားမှာကာထရာကြီးကိုဖြစ်ခဲ့ရလားလို့ပြောတော့ဖြစ်ခဲ့။ဘုသက်ကရာကြီးကအနုတ္တရာသဘောနဲ့ဂိမ့်။နောက်ဘုရားရောက်ကြတော့ဒီမှာသမျက်ကဖြတ်ပါသလားလို့မေးတယ်။ဒါနဲ့သူကဖြတ်ချင်ဒီလိုဒီသတ်ဆန်ပြီးလာတဲ့အတွက်ပုဂ္ဂိုလ်တရားဒီမာသုံးချက်ဆိုတဲ့အုတ်တရားတခါလေရန်ပြီးပတ်သွားတယ်ဗျာဥဒ္ဒံမင်းကြီးတည်းဖြစ်ပြီးဒီကံဒီဘက်လေးကတော့ဝိုင်းပြီးမြန်မာလိုက်တာလေတရားကမပြောနိုင်ဘူးလေသူကဘယ်တော့မှရှုပ်ချခဲ့တာတရားဥပနာကသင်္ကြဥပန္နတာဒိဋ္ဌိဥပန္နတာဟုတ်တယ်ဒီခန္ဓာဝိုင်းခန္ဓာဝိုင်းပြီးစင်ပြီးဒီကတာအပေါ်ကမောဒိတံဝဲတန်နေဖြစ်တယ်ဘာမလဲစဉ်းစားတယ်အဲခန္ဓာတော့မှာအုတ်ဒီဘလောက်ဝိုင်းနေတယ်မေးတယ်ထူတဲ့တကဘလောက်ထူချက်တူမေးတယ်အဲဒီတော့တနေ့လဲတာရိကြီးရလဲချမ်းတယ်မှတ်တယ်ဟုတ်ကဲ့ဒါလေးရတော့လေဒါလေးကြည့်ရတာဒီမှတ်တယ်ဒါလေးကိုပဲခင်တယ်လို့သိတယ်ဒါသာစစ်ဖက်လို့ပဲယူလိုက်အေးစစ်ဖက်ကမှမစစ်ဖက်လို့ယူလိုက်ယူပြီးခါတော့သူတို့နဲ့ရတဲ့ချမ်းသာတဲ့သူဒီဒီနေ့ဘယ်နှစ်ချိန်ခင်များတို့ကိုသားနဲ့ကိုပါရမီနဲ့ကိုတည်ခြင်းနဲ့ဒီဒုက္ခကျင်းနေတဲ့မှာဒီနေ့ဥပ္ပံရချမ်းမလို့ဆိုလို့ရှိတယ်အဲ့ဒီတရားကိုလည်းဒီကအနောဂမနပါကာရဝိပန္နသပြိခိအနောဂမနပါကာရဝိပန္နသပြိခိအရိယဝဒသင်္ခါနာနောဒိတံဒီဒုက္ခိတာဘာမလဲဘုရားငါပြန်မောနေဘုရားသူကာနာဒီတန်နိုင်ကြီးဒီခပ်တာတဲ့ဘုရားကတန်နိုင်ကြီးကလည်းမြင်လိုက်သိတဥပ္ပန္နသာတဏှာကြီးကလည်းထူကြမြန်မာလိုက်ဒိဋ္ဌိဥပ္ပန္နသာမကြီးအယူမကြီးကတော့မြန်မာတဲ့ထူတတ်တဲ့ဆရာကြီးဟာဒီအလဲမှာသူစဉ်တယောက်ရောက်လို့နေတယ်ဘုရားကြီးပဲလို့ပွန့်ကကိုကာထားတဲ့ပုံစံတော့ဘုရားကြီးအတန်တော်ကြီးဘုရားကြီးညံတော်တွေနဲ့ပြောဆိုတဲ့ဘုရားကြီးမဝင်နိုင်ဘူးဘာဖြစ်လို့ဝါရင်ချက်ပြီဘယ်တော့မှမရှိခဲ့တော့ဒီပြည်တန်တိုင်းကြီးဖြစ်ဆင်းရဲအဲခဲရစစ်တမ်းမှန်တရားရခင်းတာသဲမှုန်နေတာတမှုန်တစုတမှုန်တစုဝန်ဝါညာတို့ပါကြောင့်ဒုက္ခပင်လည်းဝေကြံရပါလိမ့်မလဲလို့ပြောတော့ကိုခတ်တဲ့တန်တိုင်းနဲ့ဘယ်မှမတွန်းနိုင်ဘူးလားဟုတ်ပါဘူးပြန်ကိုယ်ခတ်တဲ့တန်တိုင်းကြီးရမှာ။ဥပ္ပန္နသတန်တိုင်းကြီးရ။ဘယ်တော့မှလည်းမဖြိုးသေးဘူး။ဘယ်တော့မှလည်းနေကြဥပဒနာဒုက္ခဥပဒနာတို့များလို့ပြုခဲ့။မရှိခဲ့တဲ့တွေ့တဲ့ဒီနေ့လဲဒီနေ့ဘာလို့ကြာတန်တိုင်းဆိုင်နေတာပေါ့။လက်ကျန်ဘာလို့လဲ။ဒုက္ခကတော့နေလို့မိမိကဆင်းရဲဘူး။ဒုက္ခကဒါကနေ့ကိုလည်းအချိန်ကောင်းရဘဝကောင်းတာလည်းပြောင်းများတယ်။ဒါနဲ့ဒီကြမ်းတိုင်းကြီးဒုက္ခရေတော့မယ်ဆိုလို့ရှိရင်ငါပြတဲ့ပါလို့များ။ညင်မာတာကိုလည်းငါပြမပြောနိုင်ဘူး။ပုံမိုးနေတာကိုလည်းငါပြမပြောနိုင်။အဲ့ဒါကလည်းတော့မိုးတယ်။ဒီထဲမှာညာရကကိုနေရာလေးနဲ့ကိုဟုတ်တယ်ခြင်းနေတာ။ဘယ်ရောက်မှနေတာမှမဖြစ်ဘူး။ရင်မိတယ်။အော်တို့ကံကောင်းကြမတဲ့။ပါရမီညုတို့ကျန်ရတာလားလို့ဆိုတာမေးပါနဲ့။ကိုယ်တန်နိုင်ကိုကာပြီးတရားတရားမှန်အောင်ကမ်းရတာနေရင်းကြလို့မလာတာ။ဟုတ်ပါဘူး။ပြန်။ဒီဟာကိုဟောလိုက်တော့မှာ။အော်တို့စိတ်တမ်းမှန်ပဲနဲ့။ဒီတန်နိုင်ပဲမှာပဲ။ဒီနောင်ကြဒီရှင်းမှာပဲသိ။ဒီထဲကနေပဲကိုဒီထဲကြံစံလန်းကလည်းနင်းရတယ်နင်းရတယ်ဘာမှမဖြစ်ဘူးဒါနဲ့ကဒီဥပ္ပန္နသဆန္ဒခုရှိတယ်
ချက်ကကြလုံးကိုပဲနေချက်နေတိုင်းဝင်နေတိုင်းချက်နေတိုင်းချက်ဆက်ပေါက်မြင်ရသေးရဲ့သစ္စာကြောင့်လုံးလို့နေတဲ့အတွက်ခင်ဗျားကအားရဒိဋ္ဌိဥပါဒနာညာမလားလို့လည်းတန်နိုင်တာမပြုဒုက္ခဥပါဒနာညာမလားလို့လည်းပြုမပြောရင်ပြန်ပါလဲမေးရတယ်လို့မေးမယ်ဩဆရာဘုရားကဘယ်လိုမကြည့်ရအာဇာကံမျိုးတူသူတိပိတွေရောက်ကြောင်းညှင့်နေတာဒီထဲတဲ့ပြိတိနေဒီထဲတဲ့ပေကြောင်းညှင့်လို့ဆင့်နေတာကွာဒီပြန်ထွက်မယ်လို့သူတို့ဆိုင်ချင်ပါဇေမမပါဘူးกว่าတဲ့ဂျာမန်ခနာကတန်းမြန်ပြင်းနေနေနေရတော့အလူဘွားရတော်လေးသွားတယ်နားနေတယ်တမန်တဲ့နားတော့လေဘုရားမွန်နေဘုရားမွန်နေအောင်လက္ခဏာရေးဆုံးပါမွန်နေအောင်နေတိုင်းကာနေတာနိုင်ရင်မနေ့တိုင်းချက်ကန်နိုင်ကာတယ်လို့သူတက်ကြောက်ကြီးဝရင်တော်တွေကဘုရားလက်ဆံရေကတာပြီးသားတခါကြီးတခါကဘုရားကနာညာနာမပါဘူးဆိုရင်တခါကြီးဒီပြည့်တဲ့တခါယူလိုက်တဲ့တကရင်းနာမ်ပြီးသင်္ကန်းလေးတခါချုပ်လိုက်တဲ့အဲသင်္ကန်းလေးနဲ့နေနေပြီးပြည့်တဲ့စီတော့ပြည့်တဲ့ပြည့်တဲ့စီတော့ပြည့်တဲ့ဘုရားမျိုးဝမျိုးဘုပဲအားလုံးတွေကတော့မေးလို့ရှိရင်အဲဒါဘုရားနဲ့ကိုခါအမှားကြီးဘူးအမှန်ပါရတာညာဘာသာတိတောဘာသာတိရိယဘာသာတန်နဲ့ခံရတယ်။ဒါပြန်မနေ့တိုင်းစက်ကန်တိုင်းဒီရလမာဒီခါလုံးရ။ဒုက္ခွယ်တာတော့မေ။မင်းကမေ့တာဘယ်လိုမှန်အောင်လို့မေ့တဲ့အခါကျလက္ခဏာတွေမှမှန်အောင်လို့ကန်။နိဗ္ဗာန်ရောက်တဲ့တရားမှန်အောင်လို့ကလိုက်။ရမ်းမ။ဒီရံသာနဲ့လူတွေကမအားလို့များပါလိမ့်မယ်။အောက်ဘာမှားတော့ဒီတန်နဲ့ခံရလို့ကြာ။ရှင်းကြ။ဘာလို့မအားလဲ။ညာတော့ပါ။ကြောက်တယ်။ဒါကြောင့်မအားရ။တန်နဲ့ကဘုရုတာွယ်တာရုံးလို့ပြောတော့ဘယ်လဲ။မင်းတို့ကမင်းဆောင်ကြမလား။သဘောပါကြ။ဘုရားမွေနေအောင်လုံးဝရလက်မယ်ကမညံမွေနေအောင်သစ္စာညံမွေနေအောင်ရှင်းအဲဆရာတို့ဒီလိုဥစ္စာမှပြောတဲ့တရားမျိုးကိုမနာရတော့ဘူးရှင်းဖြစ်တဲ့မျိုးကိုမနာရတော့ဘူးဆိုလို့ရှင်းမောင်ရဲမွေမောင်ရဲပြေရှင်းဒီနေ့ဗမာညာဘုရားတရားမွေမောင်ရဲမွေမောင်ရဲပြေမောင်ရဲမလှုပ်စားဒီမောင်မဲနေပြီကလားအားနေသလားလို့မေးတော့အလုံးလုံးကန်းဘုရားစူးစူးပညာဆိုလဲဓမ္မကမကြောက်နိုင်ဘူးဆိုတာပေါ့မာရိကာကြောင့်ဘယ်နဲ့ကဝိပဿနာတော့ဆန့်ချက်တာဆန့်တယ်ဒီနေ့ဘယ်နေ့ချင်းဆန့်တုံးပြီးဒါကလေဝမ်းနေတယ်လို့ပါဘုရားကရုဏာမရှိလို့လားကိုယ်ကကျက်စဲမတွန်းနိုင်လို့လားလို့ပြောတာ။ဘုရားတရားရနာရမှာနော်။ဘယ်ဝန်တဲ့ကြောင်းလဲဒီလို။မသိလိုက်တာကလည်းဘယ်ကနေသုံးပါဟောင်းတဲ့ကုလိုကြီး။မဝင်ဆိုင်တော့ပဲ။ကာကြ။ရှင်း။အချို့ကပြောကြဒီမှာဟိုဒါတရားနေရာမဟုတ်ပါဘူးကျုပ်တည်းကြီးကဘာဖြစ်နေလဲဆိုမေးတော့မရှိဘာလို့ကျုပ်ကရုံးရှိသေးတယ်ကျုပ်တည်းကြီးကမအားဘူးဒီတန်းနိုင်ချက်ဒီတန်းနိုင်ချက်ကိန်းကသူ့နေရာနဲ့သူမှကောင်းပါလေကိုကရုံးပေါင်းနေသေးဥစ္စာကိုမဖွင့်မှန်းနဲ့ဥပ္ပုမချက်ပါနဲ့ဥပ္ပုဒါလို့သင်ရည်ရည်များတော့တောက်တဲ့ပေါင်းလိုက်ပြည့်ပြည့်ပြည့်နဲ့နဲ့လည်းကိုမသိရတဲ့ပုဂ္ဂိုလ်ကတော့ပြောပြောဆိုပြောလိုက်တာပဲဘေးကလည်းပြောကြတယ်ဘေးကလည်းပြောပုဂ္ဂိုလ်နေရာတိုင်းတရားဆိုဘယ်ဆုံးဘေးအပဲပြောရကားလေဘာနဲ့မြင်တယ်လေတော့ဒါတဲ့ဘေးအပဲတဲ့ဒါကြောင့်တရားနေရာတိုင်းမ
ကြည့်ပြီးသုံးကြပါဘာဖြစ်ကြပြောပါဘယ်လိုမှန်းနိုင်လို့ဘယ်အောင်မှန်းနိုင်လို့ဆိုရပါဘောမကူရည်မှန်းနိုင်လို့ကားနေရတယ်ဒါကြောင့်သူ့ချိန်ဖို့ပြေးပါဘူးလို့ကန့်ခွက်ရတယ်မတော်စစ်တမ်းမှလို့ချမ်းသာကောင်းမှသုံးเสียมล่ะเมียเราဖြစ်တယ်ဆိုလို့ပြောပါတယ်ဒါဘုန်းကြီးကတရားဟောလေလို့တက္ကသတ်လို့ပြောနေဒီလိုမျိုးပါနဲ့နာမ်ဒီဘပရိစ္ဆေကြံဒီတဲ့ဟာအနာဂမ်နာပါကရခုံကျော်လို့သွားဖို့မလို့ကြည့်တယ်နဲ့တိုင်တန်တိုင်းပေါ်မှာဝိပ္ပန်လာတယ်ဘုရားဝတ်တိုင်းရစ်တိုင်းဝန်းရည်တွေတင်တာပေါ့တရားမှန်တယ်ဘောပါတက်တနေ့တနေ့ဈာန်ရရာကိုနင်းတဲ့ဆရာမနဲ့တွေ့နေတယ်ဉာဏ်လေးတွေထိုက်တန်လို့ရှိတဲ့ပုဂ္ဂိုလ်ကမှဇန်တိုင်းကြတဲ့အချိန်နဲ့ဟုတ်လားဇန်တိုင်းဖြစ်တဲ့အချိန်နဲ့ဖြစ်တာဥပဒနာရှိလိုက်တဲ့အခါဆိုတော့ပြတ်သွားတယ်ဥပဒနာဇန်တိုင်းအဲ့ကနေတော့နေရတာပြင်မရှိတာမနေရပါဘူးဆိုရင်အဲ့နဲ့တက်စက္ကန့်နဲ့ဆွတ်တော့ပေါ်ပါတယ်ပေါ်သေးဘူးလားသာရေတရားမှာလည်းတော့ဉာဏ်နဲ့နည်းနည်းကမသိတော့ဘူး။တူအာဟုလေးလိုရှိပါသေးတယ်။ကျန်ဖို့ဆက်တယ်။ဉာဏ်နဲ့တည်းတာ။ဆောင်းနေပြုစု။ဝိဇ္ဇတိတဆက်လက်ကပ်တယ်။ဆိုရက်။ဟုတ်ပါဘူး။ဝိဇ္ဇတိတ။ဆုံးကံကြဲဆက်လက်ကနိုင်ရတာ။မနိုင်တာလေအာကုန်သာသနာ့မနိုင်ငါအကုန်နေတယ်ဆိုတော့တန်တိုင်းဘုရားမြတ်စင်းနဲ့ကြည်ကြည်ဘိညာရသိဉာဏ်ကျဲတဲ့ပုဂ္ဂိုလ်နဲ့ကြည်ကြည်ဟောဆက်လက်ကံရည်သူအဟုတ်မှနေချာဒီတန်တိုင်းကြီးတို့ကသူဖြတ်မှသူအလင်းရောက်မှဒီတန်တိုင်းမဖြတ်နိုင်အလင်းမရောက်နိုင်ပါဘူးဆိုတော့ပေါ်လာပေါ်လာအဲ့ဒါလေးတော့မသိတော့ဘူးသမီးချရာရင်းနေတယ်သမီးချရာဆွဲလို့ပြန်မှန်ပါဗျာဆွဲတာဆွဲတယ်ပြရတယ်မှန်ပါဆွဲတာဆွဲတယ်ရင်းနေတယ်သွားကြည့်ဆွဲတယ်သဘောပါအဲ့ဒါသူဆွဲတာလေးတွေကလည်းဆွဲရင်သေးစရာဆွဲတာမှန်ပါဗျာတရားရှိတာပဲတရားကြီးဆွဲမှာဆွဲရင်အဲ့ဒီသူဒီရောက်ပေးတာနော်မှန်ပါဘာကြောင့်အသေးလွတ်တယ်ရတယ်ဆွဲတော့ဆွဲတာလေတဲ့သေလွတ်မရအကြည့်ကြီးနဲ့လည်းဆောင်မှဒီလိုပဲကျင့်နေ။နောက်သေးလို့ရှိရင်အမလေးအပြည့်အစုံဖြစ်ကြ။တပည့်တွေကြားဘူးထားတယ်။တခြားစီပဲလို့ခင်ဗျားတို့ခံနေ။အဲ့ဒါကအောက်တန်တရားနာထားလို့ရှိရင်တခြားစီပါပဲ။ကျင့်လား။အောက်တန်တရားနာတိုင်းရသံတရားနဲ့ဆိုလို့ရှိရင်ဒါမှလည်းစရင်ကျက်။ဝိပဿနာမှစရင်ကျက်တယ်။ဉာဏ်ရည်ကကာထားစီ။ကံကိုအားကိုးတာလေးဆွဲလိုက်ပြန်တော့လည်းခဏရင်းနေတယ်လို့ဆွဲရင်သေးတယ်။အတေးရောက်လို့နှစ်ပြေကိုတန်လာလေးဆွဲပြီးသေးသွားတယ်နှစ်ပြေတဲ့ရောက်တယ်ဆွဲရင်သေးတယ်။အတေးရောက်တာမြမကြီးရဲ့ပဲဆွဲရင်သေးတယ်။ရင်းနေတယ်လို့သုံးမဆွဲဆွဲရတာဖြစ်ပါလေအသေးလို့မလို့။ဘာကြောင့်လဲငါရဲ့သုံးမမနိုင်ဘူး။ဟောရ။အဲ့ကရမိုင်းနေတဲ့ဘာလို့ကြားလဲလို့နေတဲ့ခါကနေကြားမြတ်ကပေးတာကဘောဂုကံဘောဂုကံနော်သင်စဉ်းစားကြည့်ပါကာရမကံတဲ့ဆိုတာဘုရားမြတ်ကလည်းကြည့်ရတာသူကြည့်ရတာဒီကံဒီကံဆိုင်တာကြည့်နေတော့တခါလေဒီကံဆိုင်တာလည်းသူကမှတ်ထားတယ်ဒီကံဆိုင်တာလည်းသူကသိတယ်ဒီကံတန်ရလို့ပဲသူ့လို့သူ့ပဲဒီသူ့အကူရတယ်။မှန်ပါဘူး။ဘာလို့ပြလဲ။တန်ချက်ပဲ။တန်ချက်ဆက်။ဒီကောင်လေးတွေခင်ဗျားတို့တရားကိုမဖြူနိုင်အောင်ဒီတဲ့မဝန်းနိုင်ဘူးဆက်။နောက်ဘွားပေါင်းများစွာကပြူခဲ့သလားလို့ငဲတော့တဘွားမှာအရင်တန်တိုင်းကိုဒုတိယဘွားလည်းဆက်။တတိယဘွား။ပဲတော့ဒီကရမ်းပါမောင်းမြမနေသေးဘူးမောင်းနေ
ဲ့တော့ဘိုးတဲ့နောက်ထပ်ဆင်ကိုလည်းကြီးရအမတန်မှပဲတိတ်တဲ့ကုရိယပြညာနဲ့ညာငါကျူးစားလိုက်တဲ့အခါကျတော့ဘောငါကူတဲ့ကဆက်တဲ့ရောက်ပြီးဩဃသဆိုတဲ့ရောက်နေတာအဲ့ဒီနေ့ကျတော့မှတ်ကြောင်းပြတ်ပါတယ်အောက်ရအဝိဇိကြောင့်ငါကြီးကိုရောက်ပြီးဩဃရဲ့ပြည့်စုံမှန်းသိတယ်အဲ့ဒါမလို့တယ်ကုသနာညာလာကဲ့ဆရာတို့ကိုသာဘောတော့ကဲကနိတာပြီကြောင့်ဒီဩဘာသာဆိုတဲ့အယောင်ကြီးကုရိယပြညာအာထုလို့ဆိုတော့တက်တော့ဆရာပြီဘောနဘောလို့မှန်ဘူးဆိုတော့မြန်မာတော်တို့ယူကြည်တည်တော်တို့ပေါ်ကြအဲဒါပြန်ဘုရားမာကရုဏာတော်ကြီးနဲ့ပွင့်ထွန်းပေါ်ပေါက်မဟာစရကြီးကရုဏာတော်သနာအမှန်တရားတဲ့ကရုဏာတွေ့ရုံချွတ်ပေးစရာတော့မစစ်တယ်မဟုတ်ဘူးဘုရားဘာဖြစ်လို့မွန်နိုင်တယ်လို့ဆိုကာကျက်ပါမမြန်မာတော်ပေါင်းသေးလို့မတူနိုင်ဘူးဘုရားမနေကြပါအဲ့ဒါဖြစ်ချင်တာဒီတိုင်းအဲ့ဝိပဿနာသေးသေးမှန်နေမှာသို့လို့ဆရာကဟောတယ်အမှန်တမ်းကြည့်တယ်တရားဆိုတော့ပေါ်လျံအဲ့ဒါဒီကအခုဆရာသာသနာရှိတယ်ဆရာမင်းကြီးကလည်းသူတို့ဆရာချက်ပေါ်လာလို့ခင်ဗျားတို့တန်လိုက်ချူနေကြီးသိတယ်ရှိုးလိုက်လည်းရတယ်ရှိုးလိုက်လည်းရတယ်ဆန်းလာတာကတော့ပြန်ပေါ်လို့မရဘူးဆရာကလည်းတော့ဆရာဆိုသူနဲ့လို့ရတာလည်းသိချင်ပါပြီဒီကဖွင့်ပေးပါလေဖွင့်ပေးတဲ့လူကိုခင်ဗျားတို့လုပ်ကြလို့ရှင်ဖြင့်အဲလင်းရပြီကလားဉာဏ်နဝရအလောဘဥဒ္ဒပါတိဆိုတဲ့ဥစ္စာပေါ်ပါတယ်အလောဘအလင်းဉာဏ်ရောင်တဲ့ဥဒ္ဒပါတိဖြစ်ချက်ပေါ်လိုက်အာရိတန်တိုင်းကိုဘုရင်ပြောတဲ့အချိန်ခင်ဗျားတို့မချိုးမပေါက်ပဲနဲ့လားဒီဘောကလည်းဆက်ဆင့်နေဥမာဆိုလို့ရှင်ဖြင့်ဒီရေပြရတဲ့ခင်ဗျားတို့ဘုရားမဟုတ်ပါဘူးနောက်လာမဲ့ကံတော်ဝင်တဲ့သူတရားတွေပေါ့မဟုတ်ပါဘူးအဲ့ဒီနေရာတွေလက်ချက်ကြတာခင်ဗျားတို့တန်နိုင်ရဲ့ဒီတဲ့စီချင်းညာညာညာကဲကိုပြေခင်ဗျားတို့ကဘုရားတော်ဘာလဲလေတုံးသေးရဲ့ပေါ့ဘာတော်ရပါဘာကြဲအဲအခုဥပဒနာအားချုပ်တဲ့ပုဂ္ဂိုလ်ရဲ့တန်နိုင်ရှင်ကျန်တဲ့ပုဂ္ဂိုလ်ကလည်းဆင်းနေတာကြီးမှတ်တယ်။ဘောကြပါလား။ဥပဒနာအောင်တဲ့ပုဂ္ဂိုလ်ကတော့သတိရှိတဲ့နေ့လည်းမှမှသိပါသေးယူပါ။တော်လေးနေပြန်တော့။ဒါကရမတို့သိနေတဲ့ခင်ဗျားတို့မကြီးကျလို့ပုဂ္ဂိုလ်ဒီမှာကျန်နေတယ်။ခင်ဗျားတို့မလာလို့ပုဂ္ဂိုလ်တို့ဆိုတော့ခင်ဗျားတို့လက်ချက်ကကိုယ်ကိုလုံးကြုံရိတ်တာနေတဲ့အချိန်မှာသိပါမယ်။အမှန်ပါ။ရှားလေးတွေကတံဘုတ်လုပ်တယ်။ဒီနေ့တံဘုတ်အသေးသွားတာကြီး။ဒီရမီနောက်ဆုံးပြတဲ့ပိတ်ရတယ်။အဲ့ဒီကဘုရားမဝန်နံဖေးစေသိချမ်းပါမှာ။အဲ့ခဏကအဲ့ဒီရှားလို့လုပ်တယ်။အင်းကြီး။ဗာမျိုးတွေသာမန်လူတွေဘယ်သူမှမွန်းနိုင်အောင်တရားကတရားကပန္နာကတကယ်နည်းနည်းတဲ့သဘောတွေကဥစ္စာလုံးဆုံးဘဝမှာသာမန်တရားဝန်နေတာတော့မှဒါလည်းကာယတည်းတည်းဆိုပုံပြန်ဘဝတော်တဲ့လူနဲ့ကျမ်းနေတဲ့လူနဲ့အဲလက်သက်ပေါ်တယ်လည်းမသိနဲ့မြေပေါ်လာကြည့်မယ်။ဘာလဲ။ဆံမြေကြီးချင်းနေတယ်။ဘွန့်ဒီငါတောက်လိုက်တာ။အလင်းရသွားတဲ့ပုဂ္ဂိုလ်ကလက်သက်ပေါ်တဲ့မြေပေါ်ကြည့်ပါနဲ့။ဆံနာရီကကာယရှိရတဲ့ဒီကံမွေးကြီးချက်သိတယ်။ဆံနေကြတဲ့မှာမွေး။ဆံနေကြတဲ့မှာသိဆိုတဲ့ဥစ္စာ။ဒါကြောင့်ခင်ရတော့ပြောပါတယ်။ကိုယ်မရှင်ကိုယ်ချမ်းနေတဲ့အမှန်ပုဂ္ဂိုလ်။ကျော်ရဘုံမရှင်ဘာမှမဟုတ်သေးဘူးဆိုတဲ့အနေနဲ့ရှင်းမလားတဏ္ဍာရကလည်းဘုံနဲ့တဏ္ဍာရတက်တယ်လို့နားကြရင်
သဒ္ဒဝရ၆ပုဂ္ဂိုလ်နေဒီလုတ်တဲ့အလုပ်ကြီးဘုဒ္ဓတန်ခါလုတ်ပါတပတ်ကျန်တဲ့အလုပ်တွေကိုအများကြီးလုံးနေကြရခြင်းဖြင့်ကိုယ်ကာကိုယ်ရေးတရားနဲ့တရားနဲ့တွဲရေးနိဗ္ဗာန်နဲ့တွဲရေးဒါကိုယ်တော်နေတဲ့လူတွေကိုသင်ပေးကြပါဘုရားသိမလားတဲ့မဟာရာရေဆိုတော့ဥပ္ပန္နကိုကြီးချက်လို့မလို့တော့မဟာရာတန်ခါခါမရုကဝေရတဲ့ဘယ်ရရင်မဝင်နဲ့လို့တော့ကာပါလိမ့်မယ်လို့ဘယ်အောင်မဲ့လက်ထိုင်လို့ဘယ်ရတဲ့ဒီကျန်ကြီးတော့မလုပ်နိုင်ဘူးဟောတဲ့တရားတွေဒီကျမရောက်နိုင်ဘူးဟောတဲ့အတိုင်းတကယ်ကိုလည်းရှိသေးချာပြောတာလေအဝပါရီတို့ညဒီကိုယ်ရင်ဟောငါတရားစီကြီးကကြားရတယ်လို့ပြောမှာတန်နေမကြရဘူးဟိုတဲ့အဲ့ဒါနဲ့ကျမကြီးကကြားခင်ဗျာဆရာကြီးတော့ကြားပါဘူးဆရာကြီးဆရာကြီးဆရာကြီးဘယ်လိုလဲမတွေ့ညမရတဲ့ဆက်ကတော့တန်ခါရှံသွားတယ်ချလို့တောင်းဖို့ထိတ်ကြလို့ပိတ်ကြတာမလားအတွင်းနဲ့ဟောကြအဲ့ဒါဆရာတို့ကဒီဝဒနာလုံးနဲ့ပါတန်နိုင်တဲ့နေပြီးကိုအပြည့်တယ်မလုပ်ကြတော့ဘူးဆိုလို့ရှိရင်ဟဲ့တဲ့။ဒါဒီဘယ်ကောင်းပါတော့လဲမင်းနဲ့အပြည့်လမ်းကြည့်သွားရင်မှတ်ပါဘူး။ဟုတ်ပါဘူး။ဒါနဲ့ပါတယ်။ဟုတ်ပါဘူး။နောက်ပြင်မရောက်ဘူးလို့ခင်ဗျားဟောပါဘူးအပြည့်လမ်း။နောက်ပြင်မရောက်ဘူးလို့ဓမ္မတော့လို့ရင်မရောက်ဘူးလို့ဟောပါဘူး။ဟုတ်တော့အပြည့်လမ်းနဲ့။ရှင်းကြ။ဟောဒါနဲ့ခင်ဗျားတို့ဖြစ်တာဒီဆရာတမန်ကောင်းနဲ့ကြကြနာနာမတွေ့တော့ပါဘူးသမဏေဆရာသမားရှင်ကတွေ့ကြံဒီကရသမဏေသာဝတိဖောက်ပြီးတော့ကျွတ်တိကံတော်ဒီသာမဲဆိုတဲ့ပုဂ္ဂိုလ်တော်ဘွားကြီးအဲ့မဲ့ညီမလေးကြီးဒီကဘောရအခုဒီတရားခံရလို့စဉ်းစားကြည့်တော့ကြည့်ပါငါဖျားမတော်နိုင်ဘူးကွာခုံကျော်တော့ငါကုန်းဝင်လို့တော့မရဘူးသာလို့ရှင်းပြမြင်ပါတယ်။အဲမှတ်။ဒါကဝါဒစက်ကြီးရဲ့မောင်းနိုင်ကြီး။သာလို့မှတ်။ညမာရုံတို့သူ့လေကြီးဆုံးလို့ကျမ်းလား။ဒီနောက်ကဝေဒနာကသူ့အစုဝက်ခန့်ခြင်းပြီးခြောက်ဖို့နေတာလားမင်းမသိရ။သူ့အစုခြင်းပတ်ပြီးသူ့ကြောင့်ဖို့။ဘယ်လိုရမလဲ။ခင်ဗျားတို့ကလည်းဟောကိုင်းညာတို့ကလည်းလာပေါ်တပည့်တော်ကလည်းဇာယင်းနဲ့ဗာယင်းနဲ့မေယင်းနဲ့ဝေယင်းနဲ့သားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ရက်နဲ့ရောင်းနဲ့ပါကန်းနဲ့နာကန်းနဲ့နောက်ကျင်ရဲမင်းသားပါဘာလို့မေ့ကြတာလို့မေ့တာတော့ကားနဲ့ဖြစ်တယ်အာကိစ္စဆိုကျွန်တော်လောကီကိစ္စကိုကိုယ်ကိုယ်ကာကွယ်ရတာနိုင်မှာရှင်းမလားနော်ဒီညီလုံးမထုတ်သမ်းပါနဲ့လို့တိပြိပါလေ။ဆရာတော်ဒီညီလုံးကိုဇာမရေကတခါလဲတခါတရားမဝင်နိုင်တော့ပြိကြပဲ။ဘာလဲနေတော့နေနဲ့တရားတော်မလုပ်ဘူးတရားတော်မငါပဲလို့ဘာလို့လဲ။ဘာအဖေကြီးတော်အလွယ်လေးဒီလိုသာရုံစိတ်ပြေလားဘာလဲနေတော့ဘာဘာကာလာတော့ဘုရားကာရံပြတရားကိုဘုရားတိတဲ့တရားစီကြီးကအဲကြားတယ်ကျန်လို့ချင်းကြားလိုက်တဲ့ပုဂ္ဂိုလ်နားမှာတဲ့အဲဒါနားပြီးကြားပါဘုရားသဘောကျအဲဒီတော့ကျန်တဲ့အတိုင်းဒီတော့ဘုရားတော်နေရတဲ့အတိုင်းဒီသာကိုနားလို့ဆိုနားပေါ်တယ်ဘုရားဒါကြောင့်ဘယ်တော့ဘုရားနဲ့ဆိုရက်ရှင်းပြရတယ်နော်ဘုရားတန်ခါတော့တိုးနေတာလေဘယ်ခုတ်တကမလာခင်မလာခင်နဲ့နေလိုက်တယ်ဆင်းမလာဘူးဘယ်ကြံပြရည်လဲဘာလဲဘုန်းကြီးပြောဟောနေတာအံ့တယ်ခင်ဗျာဆင်းနေကြလားဒီဘုန်းကြီးကျေးဇူးတင်ညောင်တော်တော်မိုက်ဘုန်းကြီးမဟောနေလားဘာလို့ပါအတော့ကိုဖွယ်ဒီတရားကိုသိချင်စဉ်းစားကြည့်ရမှာဘာပြောနေတော့လို့တရားဓမ္မတွေနေလိုက်တာကြတော့မအားလို့ပြလူစရာအမှန်တရားတွေပြကရဟောသုဘုဂိဆိုတဲ့ဘုရားကဟောတာလေဟုတ်တယ်ဆိုရင်မဟုတ်ဘူးမပြောပါဘူ
ဒုက္ခကရာဝါဒဘုကိတောဟာဘုကိတောလည်းလားဆိုတာဒါဝိပန္နလာအလုပ်လုပ်နေတာအဲ့ဒါဖြစ်ရမမဒီမရင်ပါလေဒါရီရာဆိုလို့ရှိရင်ဘာလို့ကြာကြာလုပ်နေရပါလဲလို့ရှိရင်လည်းမသိချင်လို့မလေးရလို့နေလို့ရှိရင်လည်းဒီဘဝကြီးကလည်းသူနောက်ဘဝသက်ချင်တရားမှတန်းကျိုးရပြည့်ပြည့်မြင်လေသံတော်ဝေကရအောင်ဟောတာလားအမှန်ကိုပြောနေတာသံဝေကမပါဘူးအမှန်ကိုပြောနေတာကျင်းနေတာတိုင်းတာတဲ့ဒီဝိပန္နတာတခြားသောတရားတွေပုံမူပြီးတဲ့ကြောက်ကြကောင်းတယ်လို့ဆိုရဥစ္စာတရားဓမ္မရဲ့ရည်ရည်ချက်ချက်ပါဝိပန္နတာခဏလေးဥစ္စာအခုလိုလေးကိုမတွန်းဟဲ့တောင်းတော့ပြောတာမှန်သိရှိသေးတယ်ဟောပြန်တော့တောင်းတော့ပြန်တာမှန်သိရှိသေးတယ်တောင်းတော့အားကိုးတယ်မှန်သိရှိသေးတယ်ဘာပြန်မှမရှိပါဘူးတန်တိုင်းကြာတာပါပဲစိတ်မိကလာမှန်သိမှတော့မရှိပါဘူးငါတို့နောက်ပဲလိုက်ပါတယ်ဒုက္ခစိတ်တန်းတော်မှတော့ပါဘူးအဲ့မှာဒုက္ခပင်လည်းဝင်ခိုးတယ်တော့သိကြပါတယ်ဘောပါအဲ့တော့ဘုရားညစ်တဲ့တဲ့ကိုမကြည့်ရတယ်ဘောသူတို့တရားဟောရတယ်ငါမလို့ရပါလားသူတို့ရှင်ကြီးတွေကသိပေါ်ပါလားသူတို့ရှင်ကြီးတွေကဘုရားမသိကြဘူးဒုက္ခရောက်ရေးကိုဒုက္ခတွေကမှာနေပြီးကြတာဒုက္ခတွေကမကျွတ်ရခြင်းနဲ့ဆိုရင်ရှင်ကြီးနဲ့လည်းပါလဲရှင်ကြီးလည်းအာရဘူးကျင်ကြတဲ့ဘောရ။ကောင်းကြီးအခုခံမှာလဲတော့ခက်တယ်ဥစ္စာ။ဘာရကုန်ပြီလဲလို့ပြောကုန်ပြီလဲ။ဘာရသူကတော့ကျင်းနေတော့ကုန်ပြီ။ဘာရကမောင်းနေတာပဲ။ဒါကတော့လုပ်ကြည့်ရသွားတာမဟုတ်ဘူး။သူတန်တိုင်းကာရကိုသူကုန်ပြီ။မြည်ကြဘူး။လက်ညာအဲ့ဆရာတော်ကျန်ကိုကျိုးကျင်းမလိုတော့ပါဘူး။တန်ကိုပြီးတော့မှတ်ထားပဲနဲ့။ဝေဟူသောအသိရှိပဲနဲ့။ဝေဟူအားကိုးတဲ့အလုပ်မပါပဲနဲ့။နေချာရက်လို့မဟုတ်ဘူး။ဘာကြ။ဝေဟူသောမှတ်မရှိပဲနဲ့။ဝေရောမရှိပဲနဲ့။ဝေဟူအားမကိုးပဲနဲ့။နေချာရက်လို့မဟုတ်လို့။ဒါပြန်ဥပ္ပန္နတာပါမှာ။ရှင်းလား။ဒီချက်ချက်ကောင်းပါလား။အဲ့ငါတို့ဒီဝါကျတာဟာပဲအတွက်တုံတန်မင်းကာဘူးဗျာသိနေလားပါလို့ကျတယ်အဲဘယ်လိုမှနိုင်လို့လို့ရပါပါဘုရားဒါနဲ့တရားမှန်တယ်ကျက်ချလိုက်ပါကျက်ချလိုက်တယ်ဗျာကျေးဇူးရှိတယ်လို့ဇမရကနေပေါ့ဟုတ်လားမောင်နှမဝေဝေမောင်နှမဒီမှာဒီကနေပြန်တော့မယ်ဒီညပြန်ဖြစ်မယ်ကျမ်းလားဒီနေရာကနေမယ်ဒီနေရာဒီတန်းတိုင်းပဲဆက်နေတော့မယ်ဆိုတဲ့လေးပဲပါဘူးအဲ့ဒါကဓမ္မကြီးဆံရဲဖြစ်တယ်နေရကြတာရေဆုံးမဆုံးဘူးဒီတန်းနဲ့နေနေဒီပါရီတော်မျိုးကိုလည်းမတွေ့ရောဘာကဘယ်လက်ကာကြီးကျတော့အကုတ်ကုတ်ကာလုံးမိုးရွတ်ပြတဲ့ဘယ်လက်ကာကြီးလို့ရပါမရနိုင်တာကိုအများတို့ကရနိုင်တယ်လို့လည်းခံစားရတယ်ရှိရှင်းနေသေးတယ်ဆိုလို့ပြန်ဩခင်ဗျာအာရှကမြို့တော်မှာသတ္တိပြည်သူတွေရောကြောင်းပါဒီဥပ္ပဒါကနေရတယ်ဒီချက်မှသတ္တိရမယ်ဒီချက်မှပြည်တွေနေရမယ်ဒီချက်တွေကမှဒီချက်နေပဲသွားရမယ်သဘောကျဒီချက်မှတော့မဟုတ်ဒီချက်တွေဒီချက်ကပဲသွားဒီချက်တန်ဖြစ်အဲ့တော့တရားဉာဏ်မကန်ကြီးကြောက်ပြီးတက်တန်းစီပြင်းညီမှသာပေါ်ဒီတဲ့မှာဘောပိုင်။ဒါပြန်ဒီရမတွေကိုတ္တန်နိုင်ကိုတ္တန်နိုင်နဲ့အသိစီးတဲ့ရှိနေကြ။တရားကံနိုင်မျိုး။တရားကံနိုင်မျိုးလဲ။မရှိကြ။အာဘယ်လိုကြောင့်ကြောက်မသိကြတာတော့မျိုး။အိုးကိုကြီးတို့ကလည်းချက်ဖို့ကလေးရောကာလကောင်းဘယ်နဲ့လဲ
ကာရကောင်းမရှိဘူး။ဒီနေ့ကာရကောင်းဆိုတာကတန်ဆရာကြီးနဲ့ပြောပြီးရောင်းတော့ဆောင်လို့ပြော။ဒါကလည်းမရှိဘူး။ဘယ်လိုလဲပြပါကျော့ပါလို့ပြောနေပြီလို့ခုတော့နေရတာကအဲအားနေပါမယ်ဗျာ။ဒီသာသမီးတွေကလည်းကြီးတာဗျာ။သူတို့ကမူခွာတယ်ဒီနေ့နေ့တွေကလည်းတောင်းလို့နေ။အဲဒီဘုမမဆောင်ချက်တစ်ခုလုပ်နေတယ်။အဲဒီလိုသာပဲ။လာ။ဟာ၊ညစ်တာသူရတာ။ဒါနဲ့ဇာမင်းအကြောင်းမလေးတဲ့ပုဂ္ဂိုလ်ကတော့ဘုပ္ပယ်နေတယ်။ဇာမင်းကြောင့်ပြီးတဲ့ပုဂ္ဂိုလ်ကတော့ဟော၊ဘုသူကြောင့်ပဲ။ဒါလည်းလည်းကြည့်မရသေးဘူး။ဘယ်အစီလေးသူသာ။ဆိုရင်ဆိုရင်။ဘာကျွတ်တယ်ရပြီလွယ်လွယ်တဲ့ရမပါဘူးရှင်းမလားဘာကြောင့်တုံးလို့ဆိုတော့သာဟုသောမှာသာဟုသောသိသာဟုသောအကုသသာတခါများလိုက်ဒီသုံးချက်လားဓမ္မိတခါများလိုက်ဒီနေ့ကံတန်ဆက်ကြတော့ပြည့်နေပြီသာဟုသောအကုသသာတကံကျန်ရင်ဒီတော့ကြက်လာတာ။ဒါနဲ့ရံများလိုက်။ဒါနဲ့ပြန်ရင်ဆက်ကြတော့နင်းမရတတ်နိုင်ဘူးဆိုတော့ကောင်းကောင်းပေါ့။ဒါပေမဲ့ဒီဝိပ္ပန္နသရင်ကမပယ်နိုင်လို့ရှိရင်အယူကပြ။အယူတရားဟောလို့အခုပဲ။အဲ့ဒါလား။ဒါနဲ့ဒီဝိပ္ပန္နသကိုအများတို့ဉာဏ်မနေလိုက်ပြီးဘရောဉာဏ်မှဉာဏ်မှ။ပန်ဒီမှာအဲ့ဒါနဲ့ချက်လို့ပေါ့ဗျာ။ဒါကတော့တန်းနေတာတော့ဆိုင်ရောက်နေတယ်။ကွန်ကရစ်တင်လည်းလုပ်ဆိုင်ရတယ်။သူ့လည်းနဲ့ကောင်းတယ်ကွာ။ဟုတ်ပါဘူး။ဒီမှာလည်းခင်ဗျားတို့ဥပဒနာလက်နဲ့ရှင်းပြလို့ပြန်။ဟုတ်ပါဘူး။ဒါနဲ့ဒီသူ့ဒေတာတွေကျွန်တော်မက်လက်နဲ့ကျက်လိုက်ပြီဆိုလို့ရှိရင်ဒီတန်းနိုင်တွေကနှစ်ပေါင်းများစွာကာဆန်းများစွာလဲကွန်ပျူတာ။ကွန်ပျူတာဆိုင်ရာလမ်းရောက်။ရှင်းပါ။ရှင်းပါ။ဒါကြင်ပါပဲအားကိုးရမှာ။ဘုရားနာမကအကွရမယ်ဆိုရရင်ပေါ်ရပါအဲတော့ဒီတရားစပြီးပြောတာဒီဒီဃာရမကစစ်တော့ပြန်ဒီနေ့ဆိုရင်ခံပါရရှိပါဘူးလို့ဆိုတဲ့အကုလုံးလေးကအဲတော့ဘာမှမပြောဘူးဆိုတဲ့ဉာဏ်ချက်တော်ဒီလိုလူကြီးပါဗျာဒီရင်ရံဖျားကြံတာသုံးပြီလားအဲတန်းလေးလက်နဲ့ကတော့ပြောကြည့်။တင်းလား။ဒါလည်းတန်းတိုင်းပြည့်လက်နဲ့ကိုလည်းများပြီးဒီရှိမှတ်တယ်။တင်းမင်း။အကောင်းကြီးတဲ့။ခမရတော့ပါတာအခုဒီတန်းတိုင်းလေးကိုဘာနဲ့ပြန်လို့ဆိုတော့ဩအနိစ္စဉာဏ်လက်နဲ့ဓမ္မရိကိလက်နဲ့ပြစ်ပါမရမ်း။ဒုက္ခရိကဓမ္မရိကိလက်နဲ့နတ္တာကိုပြတ်နိုင်တဲ့ဓမ္မရိကိလက်နဲ့နတ္တဆိုတဲ့ဉာဏ်နဲ့ဖို့ဖောက်ပြတ်နိုင်မှတဏှာရဝင်ရမှာ။ဒါမို့လို့ရှင်တော့ဘာရနိုင်ဘူးဆိုတော့သိကြပါလား။ဉာဏ်သာရာဒုဒုကြီးနေတာသမရံကြီးနေရဆိုတဲ့ဉာဏ်ကိုလည်းကြီးသဗ္ဗိတ္တဉာဏ်နဲ့ဟောဒီလည်းနဲ့ကလေးကိုရှိသေးတယ်။သုတိပရမေကြီးကသိချင်တယ်ဘယ်ဝင်မဲ့လဲသူကဘယ်ဝင်မဲ့လဲကိုရင်ကျင့်မှတာကိုယ်ကကိုရင်ကျင့်မှပြုတ်ပြတ်မယ်ဆိုတော့သိတော့တယ်အဲဘယ်နဲ့ပြုတ်ပြတ်လဲလက်ကညာလက်နဲ့ပြပါဒုက္ခညာလက်နဲ့ပြပါနတ္တညာလက်နဲ့ပြရနိုင်ဒါရောကျင့်ပြန်ဘယ်လိုမြင်မှပြီးဘယ်လိုသူထူနေခဲ့ကြမှုပြုတ်ပြတ်ရမယ်ဆိုတာကျောင်းရှင်တို့လည်းဟောတာပါလေဒါနဲ့ဒီလိုမလုပ်သေးတဲ့ပုဂ္ဂိုလ်ဟာရှင်းပြုကြပြည့်ပြည့်ရှိဘူးလုံးကျုံရေးတာလုံးနေတယ်ဆိုတော့ဒီကျဲမှာပဲဒီဘုံဒီကျဲမှာပဲသာတော်ငါတော်ဒီကျဲမှာပဲနိုင်ရသားတဲ့ဒီရဲ့ကြည့်ချက်ဇာတိုင်းတော့ဟောလိုက်ရှင်းကြလားအဲဒီဘယ်နဲ့ပြန်ဘုရားကောင်မနဲ့ရှင်းလို့ပြန်ဒီတော့မှမက်ဆက်ရလာခဲ့တာမက်ဆက်နဲ့ကြရရင်တော့ဖြင့်အဘိဓမ္မာကာထားတဲ့တန်တိုင်းကြီးသောဌာနကာထားတဲ့တန်တိုင်းကြီးကဝါဘုရားမင်းမရတယ်ဆိုအဘိဓမ္မာကာထားတဲ့တန်တိုင်းကြီးက
ပါဠိပုံပြုတ်တယ်။ဒါနဲ့ကျတော့မှာပဲကြောက်။ထောက်ဌာနဆိုတဲ့ဒိဋ္ဌာမိဌာနနဲ့အဘဘတာတို့ဆိုရဲ။ထောက်ဌာနဘုရားကိုနူကြောဘမေတ္တာဒိဋ္ဌိဟုတ်လား။အာဆောင်။ပရိညာသာဆောင်ရှိတော့အာယုဘဆိုင်ရှိတော့ဘုံလို့ဒီမုံငယ်မဖြစ်ရတော့ဘူးဆိုတဲ့ကူတာ။ဩ။ဒုတိယကားလို့ရှင်တယ်။စက္ကမုဒ္ဒဘာလိညာနာဥဒ္ဒဘာလိအာလောကဥဒ္ဒဘာလိအာလောကနဲ့ဥဒ္ဒဘာလိညာရရပြီဆိုတာ။များအဲ့ဒီကြောင့်ပါလေဘုဒ္ဓံတော်မှာပါလေသဘောပါဒါကြောင့်ပါလို့ကြာတနင်းကျော်တနင်းကျော်ရဲ့မှာလေပါလို့ကြာတနင်းကျော်တနင်းကျော်တဲ့အလုပ်ပြီးတမန်တော်ဒါနဲ့ပြောလို့နေရပါဒီလမ်းနဲ့ဆက်သမထနဲ့ဆက်ဘုပ္ပတနာရရှိအဲတရားကိုပြောတော့ဒါလည်းအခုကမိတ်ဆက်ဟောင်းကြီးတရားတရားကြီးရဲ့သဏ္ဍာန်ကိုပြောပါဘူးလားလွတ်တာမယ်ဆက်လက်တော့မှာတော့မဲတဲ့ခါကျတော့သမင်းရှင်လည်းလို့ပြန်တရားဆောက်ကြည့်ရအောင်အဲဒါနာပေးလိုက်ပြန်ဒီလိုဝိပဿနာတရားကြီးပြင်ရှင်လုံးလို့လုပ်ခဲ့ကြတော့ဓမ္မဝိဒ္ဓတနာဖြစ်သွားဖြစ်ပြီလားကဲဒါပြန်တနင်းကျူရှင်လို့လုပ်တာမှသာရင်ကိုအနည်းရည်တနင်းကျူရှင်လို့မလုပ်တာမလုပ်ဘဲနဲ့တနင်းထက်ရှင်တဲ့အလုပ်ဆိုလို့ရှိရင်ပြန်တာကိုလူကြီးတရားခင်ကိုဘဝနံကာကွယ်ရေးဆိုတဲ့ဒီလိုရပါတယ်ကဲသဘောပါဒါပြန်ပြရင်မင်းတို့ကပါတော့ပြဆိုတော့ဓမ္မတော်ကိုစိတ်တဏှုပဒနာကျရင်တိတ်ချူဘောကြချူလိုက်တဲ့တဲ့နဲ့ကဲဩဒီဥစ္စာဒီကားလို့ဆိုရခြင်းဖြင့်ဒုက္ခမုပ္ပါဒဒုက္ခကညာလည်းမဟုတ်ဒုက္ခလို့မှတ်ကြတာမုပ္ပါဒဆိုတော့ပညာဥပ္ပါဒကတိုင်းကျက်တယ်ဒီကလေးရှိလိုက်တဲ့အခါကျလို့ကျင့်ရင်စိတ်တဏှိပါဒနာပါရံကြမဟုတ်ပါလားဆိုကျက်ဒီခန္ဓာကိုယ်လေးအာဟုကြမဟုတ်ပါလားဆိုကျက်တယ်ဒါဖြင့်ပညာရောစိတ်ရောဒိဋ္ဌိရောအဖြစ်ပြကိုမြင်တဲ့ဉာဏ်မှချုပ်တယ်ဒါကြအဖြစ်ပြမြင်တဲ့ဉာဏ်မှဒါဖြင့်ချုံးမှလည်းစက်ကုန်ကြပါလိမ့်မယ်တကုံဉာဏ်နဲ့စိတ်ကိုဥဒ္ဒဘာတိအမြန်လို့ရောက်လာရင်ဒီထဲမှာလိုက်ပါမယ်။အာရောကအင်းနေအောင်နဲ့ဒီဥဒ္ဒဘာတိဖြစ်ပေါ်လာရင်ငါဖြစ်ပြီးမှပဲခင်ဗျားတို့လင်းရပါပဲ။ဒါမှမဟုတ်နိုင်တဲ့ကာလပတ်လို့။ဒါဖြင့်ဒီနေရာဟောတာဒီဒီလိုတာငွေရဲ့လို့ဒီလုံးနေတာရှေးရဲ့လို့မပါပါလားလို့ဆိုတော့ကျန်တဲ့ကိစ္စနဲ့ကြည့်။ဝါဒါကလည်းဒီမှာငါဟောတာပဲ။အပြာကမြဲတော့မဲ့လို့လို့မြဲတန်းတိုင်းကျန်ပြီးကတော့ဆင်းဆင်းလာအပြာကွာပါလို့ဆင်းလာတော့သူ့လူတွေစီတွေကိုညာညာတွေ့အောင်ဆင်းလာသူ့လူတွေစီတွေညာညာတွေ့အောင်သူတရားပါတဲ့ဆရာတွေကဒုက္ခညာညာတွေ့ရတော့ဆင်းလာပြတယ်ညာအဲ့ဒီတော့ဟိုတော့ပြန်ပါကြကမင်းတို့ကမနဲ့ဖြစ်ပြီဟုတ်တယ်ပါကြကမင်းတို့ဆက်ကြတာလေသိသိလာတဲ့သမိုင်းကပါကြကမင်းတို့မှာဆက်မနဲ့ဖြစ်ချင်တယ်သဘောပါအာကြကမင်းတို့ကဒကာဓမ္မရဲ့ဝိပဿနာသားတွေကဆက်ဆင်ကြည့်တာပါကြကမင်းတို့ဆက်ဥပဒနာမဲ့လက်ကုတ်ပြန်မနဲ့ဖြစ်ဖြစ်နေတာတော်ကြအဲ့ဒါခဏတော့အခုပြင်းနေရခြင်းအဲ့ဒါစီသာစီတတ်ရောဖြစ်တာဘယ်နဲ့လဲအခုပြင်းနေပြေပါပြင်းနေပြေပါလေဓမ္မကသမေတို့ခန္ဓာထဲမှာရှိတဲ့မိစ္ဆာကိုဉာဏ်ကြည့်ဒုက္ခကိုဉာဏ်ကြည့်လိုက်လို့ရှင်းတယ်မိစ္ဆာဉာဏ်ဒုက္ခဉာဏ်သမာဓိဉာဏ်တတ်တယ်ရရပြီနောက်ကိုမိစ္ဆာမြင်နေတာဒုက္ခမြင်နေတာအတ္တမြင်နေတာရတော့ဒါကိုဖောက်ဖုံးပြလိုက်တာနောက်ကြတာမိစ္ဆာဒုက္ခတတ္တရင့်ကျက်လာပြီသိပ္ပိဏတက်လာပြီမလိုချင်တဲ့ဉာဏ်ရလာပြီခန္ဓာကြီးကိုပြမလိုချင်တဲ့ဉာဏ်ပေါ်ပြီးစဉ်းစားလာ
မညာမနာကြီးရတဲ့တဲ့တန်နေရှိတာသောတပရိမညာဝင်တန်နေရှိတာဖြစ်တယ်သောတပရိမညာဝင်ဒိဋ္ဌိတန်နိုင်ရေကိုဟုတ်တယ်နေတာပညာဆိုတဲ့ပညာကလည်းဖြစ်နေတာစိတ်တာဆိုတဲ့ဝဇ္ဇအတ္တပညာဆိုတဲ့ပညာလည်းဖြစ်အတ္တစိတ်တာဆိုတဲ့စိတ်ကိုမောင်တယ်မောင်တယ်တဲ့သတ္တကိုဘုရားကနာမှတပန်ဘုရားကနာမှနဲ့အခုတည်းကမှန်ပါတယ်ဗျာခင်ဗျားတို့လမ်းပြနေရှိဘုရားကနာမှဘုရားကနာမှန်ပါတယ်ဘုရားကနာမှဘုရားကနာမှဘုရားကနာမှသတိပရိသေလူကကြောက်ဖို့ဘုရားကဒါနဲ့ဆက်လက်လုပ်ဖို့ဘုရားလင်းနေတယ်အဲပါလို့ကြာဘုရားကနာရင်းနဲ့ဒီကဓမ္မတွေကမိုက်ဆိုင်အောင်လုပ်ကြပါ။အဲဒီ၅ပါးက၈ပါးကြောင့်လုပ်ကြပါ။အဲဒီ၅ပါးက၈ပါးပဲရှင်ကြီးရဲ့ကျေပါလုံးတွေ၈ပါးစုပေါင်းလို့ကြည့်ရတယ်။၈ပါးကလည်းဖြင့်စစ်တဲ့ကောင်များဖြစ်လို့ရှိရင်၅ပါးရတယ်။ပြည့်ပြုံမျိုး၅ပါးရတယ်။အဲဒီလည်းတရားဒုက္ခသစ္စာတွေပဲလို့ပိုင်းပိုင်းနေနေကြည့်လို့ရှိရင်၈ပါးရတယ်။ဒါကလည်းများပါလား။ဒါကပရိညာနဲ့ပဉ္စပင်နေရမျက်မှောက်ပြုတာပဲ။မျက်မှောက်ပြုတဲ့ဆိုတော့မြင်တဲ့ဆိုတာပဲ။ဒါဖြင့်အဲဒီလိုမြင်တော့မှတဏှိကြီးကအားတဲ့သံဃာကသာရကရှစ်သက်တော့ပေးစားတယ်။သံဃာကသာရရှစ်သက်တယ်ဆို။ဒါနဲ့တရားတော်မှလို့အလဲရကတော့ရပြီလို့မဆိုနိုင်ဘူး။ဆိုနိုင်ပါတယ်ဆိုတော့ဘာနဲ့ဖြစ်ပြလိုက်တာလေ။ဒီလိုဘုရားနာမည်နောက်ကြလောက်ကုန်ရမှာဖြစ်ဆိုင်ဖြစ်ဆိုင်တော့သံဃာကသာရကဖြစ်တတ်ပြုအဲကျန်တဲ့လေးတာဖြစ်ချာလေးတာဖြစ်တဲ့ဘောမလေးတော့ဘုရားဆင်းနေကြည့်ရလားတော့ဆင်းတော့ဆင်းနေကြည့်ရလားအေးဒါကြောင့်ဒိဋ္ဌိဥပါဒါဆိုင်လေးဘိဋ္ဌပင်ညာဒိဋ္ဌစိတ်တာနခုဟုတ်ကြတယ်အတ္တပင်ညာအတ္တစိတ်တာနခုကောင်းတဲ့ဘာသာတွေအဲဒီရှိခိတန်တိုင်းကိုဒီဓမ္မတွေသတ္တပရိနဲ့ဥပဒနာမရှိတာဒီသတ္တပရိနဲ့ရမ်းပါတယ်ယူတော့ဒါပြောသွားတယ်ဆိုလို့ရှိရင်လည်းအမောင်လေးဆိုတော့လည်းတဲ့ကံကုရမေကြီးလက်ဆက်ပြီးကြတာဝန်ကွင်းရတော့ဘာကြအဲ့တော့အခုခင်ဗျားတို့ဟာလို့ကျေဆက်တဲ့ဆက်မှာပြတ်သေးဘူးမောင်လေးပါရဲ့။ဘာကြ။အများရဘူးပဲ။မောင်လေးကစံစာဝိုင်းကဘောပါ။စံစာဝိုင်းကတော့ငါပါလို့သိပါတယ်ဆိုညာတော့အနိစ္စဒုက္ခနဲ့တော့သိပါ။အဲ့ဒါသိဘူးကာယ။ဘာရ။နိစ္စဒုက္ခနဲ့တော့ကြည့်သူကာယဖြစ်ရှိနေတယ်။ဘာကြ။နိစ္စဒုက္ခနဲ့တည်းအဆုံးဖြစ်တဲ့နိဗ္ဗာန်မြတ်မှစံစာတည်း။နိဗ္ဗာန်မြတ်မှာပါတယ်။ဓမ္မရင်စံတက္ကံသံသကံလေဆိုရေးမိ။ဒါကြောင့်ခင်ဗျားတို့ဝေဒနာကြိုက်ဝေဒနာရှိပါ။သိကြရင်ရှိပါလေ။တခုပဲရှိပါ။သိကြရင်သိကြည့်ရရှိ။ဝေဒနာကြိုက်ဝေဒနာတခုပဲရှိ။ဒုက္ခရဲ့ဖြစ်တဲ့ရှိ။သစ္စာကြိုက်ရင်သစ္စာရှိတယ်။ဒီလိုလည်းရှိလို့ခင်ဗျားတို့စိတ်တကောများရှိတဲ့ကောဟုတ်ဒီတဲ့ဒုက္ခသစ္စာကမှန်ကန်သိလို့ရှင်ဒုက္ခသစ္စာသူမြင်ပါလို့စစ်တဲ့နိဗ္ဗာန်ဒုက္ခသစ္စာပွဲနေတဲ့နိဗ္ဗာန်ပေါ်လာပေါ်လာပေါ်လာပြီနဲ့ဆိုရင်ဒီလေအော်ကိုယ်သတ္တဝရမပုဂ္ဂိုလ်သတ္တဝရသဘာဝပုဂ္ဂိုလ်ဖြစ်တယ်ဒီလာပြီနဲ့ဆိုရင်ဒီလေဘယ်လိုကြောင့်ဒီနံဝေရိယပါလဲကိုယ်ရှစ်သက်သွားလို့ရတာသဘောပါဘယ်လိုကြောင့်ရရှစ်သက်သွားလို့ရတာဆိုတော့အော်ဘုရားရှင်ကတော့မကပ်ပါနဲ့ဟုတ်ဒီကျမ်းမှာဘုရားရှင်ကြည်ဒီကဲကပဲဒီအပေလေးကလည်းဒီထဲမှာ
အဲ့ဒါသူကြီးရောဒီကနေ့ဆက်တယ်မှာဒီကျဲမွေးဒီကျဲဒီကျဲမှာပဲသွားဒီကဲကနေပြီးကလာနေချောဝတ်ဖြစ်ဒီကဲမှာလည်းအိမ်နောက်ဖြစ်လိုက်ဒီကဲမှာရင်းကြီးစားတဲ့ကောင်ဖြစ်လိုက်ဒီအဖြစ်တန်ဘူးလို့ဒီကနေ့ဆက်တယ်မှာငါဘာမှဖြစ်နိုင်ဘူးမရှိဘူးဘောပါအဲ့မနေ့လောက်ကြာသူကျက်မှာကြိုက်တယ်ဘာနဲ့ကြိုက်လဲအဲမိစ္ဆာညာမြင်တဲ့ပမာဒိဋ္ဌိလည်းသိပါရဲ့။မှန်ပါဗျာ။ဒုက္ခညာမြင်တဲ့ပမာဒိဋ္ဌိလည်းသိပါရဲ့။အနတ္တမြင်တဲ့ပမာဒိဋ္ဌိလည်းသိပါရဲ့။အဲဒီကိုပြောလိုက်တဲ့အခါကျတော့အားတဲ့သိရှိအပိဋကကကာလပစ္စည်းမှမမြင်သေးပါဘူး။မပြုံသေးပါဘူး။ဒီအရုံသူ့အရုံမှာရှိပါသေးတယ်။တကယ်တော့ဘုရားမေသောတဲ့ပတိမေရမှာသိတဲ့ကဘုံကျတော့မှန်ပါဗျာ။ဓမ္မကလေးကြီးကာယစီရပေးရဆွေရပေးဆိုတာဒေသမှန်တယ်။ဒါနဲ့ဘာအကိုရ။ဒါရကအခုတော့အပေါင်းငယ်မှန်နေမှန်လို့အလင်းတန်မှန်လို့။အပေါ်ကြ။အဲဒါကဘယ်တော့မှနေရ။ဘုရားခမည်းတော်ကအပေါင်းငယ်မှန်နေရညာဆိုတာအရင်မရှာတော့ဘူး။ဘာကြောင့်မရှာတော့တယ်မေးတဲ့အခါကျ။ဩအပေါင်းငယ်မွေးတော့မောင်လေးပဲတည်ရတဲ့စိတ်ကလေးရှိနေတော့အလဲဆိုတာဘယ်တော့မှမကြုံဘူးတဲ့ပုဂ္ဂိုလ်ကဘယ်တော့မှမတောက်နိုင်ဘူး။အဲ့ဒါအေးဖို့အလဲမဘယ်တော့မှမကြုံဘူးတော့ဘယ်တော့မှမတောက်ဘယ်တော့မှမတောက်တော့ဘယ်တော့မှမတွေ့ဘူး။ဘုရားကလည်းကိုယ်တာဟုတ်နေတာ။ဈဉ္ညာအဲ့ဒါလည်းဘုရားကလည်းတည်လိုက်ပြီးနာဂဘုရားမလည်းနဲ့တည်လိုက်တဲ့အခါသံသာရှိတဲ့တန်တဲ့ကြီးမြန်မာဘလောက်မြန်မာမြန်မာစစ်ဆက်သွားတယ်မသွားဘူးလေရှင်းမလားအဲဒီဥပဒနာမှာတပါတကယ်တမ်းအားကိုးစရာမရှိဘူးပေါ်ရတောင်းနေတယ်လေဒီဃာမတွေဘုကာဝေရေကိုလုတ်သွားပြီးဘုရားကိုမစစ်ဆက်တာတော့ရေချူရတယ်ဟုတ်လားဘုရားကတော့ကာတော့ကာတယ်စစ်တော့မစစ်တတ်ဘူးဆိုတော့ရှင်းပြီးတယ်ကိုရှင်းပြီးရပေးပြီးတရားပေးနေဟုတ်ကဲ့ဘုရားနာမည်နဲ့ဆက်กว่าနောက်မင်းနာနဲ့ဖြူกว่าမင်းနာနဲ့စကြအောင်လို့လိုက်กว่าဆိုလို့ပြီးပြီလားရှင်းပြီလားဒါနဲ့ဒီလိုမှာတော့ခင်ဗျားတို့တန်နိုင်ဖြူနေပြီးရှင်းပြီဘယ်အောင်လို့ကြောက်ဝိစံတဲ့ဆောက်တတ်ကြတဲ့မှာဥပ္ပန္နဘဒေဘအပင်လေးပါးပွင့်နေတယ်ဒီမသိမှဘာမှမဖြစ်ဘူးဟောရရှင်းပြီလားအဲ့ဒီနေ့ဒီနေ့တော့